จาโจซอนเนี่ยอุ้ยปုံยิงกูนี่ตูนี่น้องไอ้รัวโจซินยืนสุยไฟสตาร์ไปเนี่ยเดี๋ยวนี้มาดูดีพิวรูปอ่ะดูเหมือนจะพี่เนาะอุตุยตาอัลลักกอกสุดเลยโชชไกไลท์ดาวอ่ะโอเคไลท์เก็บมาแล้วครับครับขอบคุณครับครับขอบคุณครับเดี๋ยวเราไปเนาะเราก็จะมาบาเลยอ่ะมาบาเลยเราไว้เดี๋ยวเฮ้ยอยู่จานนี้ฮะโอ้จานนี้โอ้โห อาเซอาเซนล่ะอาเซดีมาโรว่าบ่จะยะยั่วกูยะยั่วกูบ่เนาะตากวยปี้จินเนี่ยใส่ชื่อได้หลุงไงตะหยอดไปตายได้หมดแล้วทุกข์ก็จ้ะรอตัวอ่ะเนเนเลอป้องตีนแล้วเนี่ยแม่แหละเนเนเลเสียอีเลิกจินเนี่ยปู่น่ะเนาะแล้วตัวมาไอ้เหล่าမျိုးตายหน่ายนี่แหละป่าดิก็รอ กูอยากเอาบลูอันนี้မျိုးပဲจ้าหยอกล่ะสิบ่เนาะดูตะเนเลยไปกากวยมั้ยสรุปสิทธิ์แต่မျိုးရှိတယ်အဲလူငယ်တယောက်ရဲ့ကာရက်တာမျိုးသူကပြောစမ်းချက်တော့ကျွန်တော်ကနေမနေတိုးရဲ့ကိုနေတိုးရဲ့တငယ်ချင်းပြီးတော့နေကိုဆရာသမားကိုပြန်တတ်မှာလေကောင်းတဲ့ခံမပါပါဘူးအာမလုပ်ပါဘူးမလုပ်ပါဘူးဗျာအာ ยาตัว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 ยา
ကိုကျွန်တော်ကရက်လူကြီးပေါ့ဒါတော့ကြတာအင်းကြီးပဲဒါပဲဒါပဲဒီကျွန်တော်ကဟိုဥကျင်ဝက်ကတော့ဥကျင်ဝက်ကတော့လူကြီးဆိုတော့ကော်လံကရုံးနေနဲ့တောင်စုံနဲ့တိုက်ပုံနေနဲ့သူကအမြဲတမ်းအဲ့လိုပဲနေရကျွန်တော်ကတော့အငယ်ဆိုတော့လူငယ်စတိုင်နေလိုက်တာပေါ့အဲ့ဒါတက်တာဒီကမှာအမရဲ့ character ကလတ်လိုက်ဆိုတော့ဒီပေါ့နော်ဒီသူကဘာသူတယောက်ပေါ့ပါတာနော်တက်ရွေးလားโอเคစပါလောက်ရနေအားရဲ့ဒီကိစ္စလည်းပဲ။ဒါ။ဘူးရတော့လာတယ်နော်။မဖားတဲ့။မဖားတဲ့သေးချင်းလည်းဖြစ်သွားမယ်။ဟုတ်လား။ပူကြီးဖို့။အလက်ကောင်။လက်ကောင်ရဲ့ဥပဒေကိုသိလား။မသိပါဘူးခင်ဗျာ။ဟေး။ခိုးတဲ့ကောင်ကိုလက်ဖြတ်။ကျူးကျော်တဲ့ကောင်ကိုခြေဖြတ်။အေးတတ်တဲ့ကောင်ကိုပြန်တတ်တယ်။ဒါဆိုရင်ကျွန်တော်တို့ကလူလိမ့်နေဆိုတော့လွတ်တာပေါ့နော်။ဟုတ်ပါရဲ့။ဟုတ်ပါရဲ့။ဟဲ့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 ဒါပဲသွားလို့ရပြီချော။အာအခုကဒီမှာလူလိမ့်ဘိုးတော်ပေါ့နော်။ကြာရတောင်းထမ်းဆောင်ရတာပေါ့။စီစာတမျိုးလည်းမဟုတ်ခနဲ့အတိဟာတာပုံစံမျိုးရဲ့ပြီးတော့သတိပိုင်းမှာဟိုဒရမာပုံစံမျိုးလေးစင်ထားတဲ့ခါကျတော့စသွားတယ်ကွာဒီကြားကားလေးလို့တော်တော်လည်းလည်းတိတ်ပွားလို့မရအောင်ဇက်ကလေးလည်းကောင်းတယ်ဟုတ်အပြောဟိုလာပြီးတော့ဟိုဒရိုက်တာဦးမိုးကပြောပြတယ်ကွာလေဇက်ကလေးကအဲ့လိုမျိုးချစ်စရာလေးပါတော့ပရိသတ်ကြိုက်နေမဲ့ဇက်မျိုးလေးဖြစ်တယ်လေဇက်မျိုးလေးကကျတော့ဟိုအဲ့လိုမျိုးကျော်ရီပိုင်းနေမှာဖြစ်တဲ့တဲ့ဇက်မျိုးကိုလေးပေါ့နော်အဲ့ဒါမျိုးလေးမှာတော့ဟာတလည်းပါတယ်နောက်ပိုင်းလေးကြာနောက်ပိုင်းကြာဒရာမာချိုးသွားဆိုအဲ့ဒါမျိုးဆိုတော့ဇက်လေးလည်းကောင်းတယ်ခေါခေါဘာတော့မှနိုင်ပါနဲ့ဟုတ်ပါဘူး။ဘယ်ရောက်မှာလဲ။မတော်မှနဲ့။ 5 4 3 2 1 action! အားလုံးရလိုက်စမ်း။ဟာ
你看我没看他了，就。看嘛嘞，俺没有看嘛嘞。啊，看。你是不是俺楼道找你也没不能，俺拉不弄的。没好，没弄不嘞，俺那叫吧嘞，那路标啊。好，来开门路吧，他还得叫来哈。